Ebola တန်ပြန်ရရှိတဲ့လူနာရဲ့တက်ခွဲနမူနာကိုရောဂါအတိပုစစ်ဆေးနိုင်မှုကမ္ဘာ့ကျန်းမာရေးအဖွဲ့အပြည်ပြည်ဆိုင်ရာလေကြောင်းတည်ယူပို့ဆောင်ရေးအဖွဲ့လို့လည်းညိနှိုင်းပြီးဇီဝလုံခြုံမှုတမတ်ချက်နဲ့အညီဒီကနေ့အောက်တိုဘာ26ရက်နေ့ကပို့ဆောင်လိုက်ပြီးတော့ကျန်းမာရေးဌာနကသတင်းထုတ်ပြန်လိုက်ပါတယ်။လူနာနဲ့အနီးကပ်ထိတွေ့ခဲ့တဲ့လူ5ဦးစုစုပေါင်း9ဦးရဲ့တက်ခွဲနမူနာတွေကို Ebola ရောဂါပိုးရှိမရှိစစ်ဆေးနိုင်မှုပေးပို့ထားတယ်လို့ဖော်ပြထားပါတယ်။ อีโบลายောกาตันเดียาเนี่ยဝေဘာဂီစေယုံမှာစောင့်ချက်စေကူတာမှုခံယူနေရတဲ့လူနာရဲ့ကျန်းမာရေးအခြေအနေဟာပိုမိုတိုးတက်လာနေပြီးအစာစားလန်းရှောက်နိုင်နေပြီလို့လည်းကျန်းမာရေးဌာနကပြောပါရယ်အာဖရိကမှာအလုပ်လုပ်ပြီးပြန်လာတဲ့အသက်22နှစ်အရွယ်မြန်မာအမျိုးသားတဦးကိုပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့ကရန်ကုန်လေဆိပ်မှာကို့အဘူးကျင်းမြမားနေတာကိုတွေ့ရှိရတဲ့အတွက်อีโบลาယောกาตันเดียาเนี่ยတတ်ဆိုင်ရာကအမြောက်ကလာဝေဘာဂီစေယုံစီလွှဲပြောင်းပို့ဆောင်ကျန်းမာရေးစောင့်ချက်စေကူတာပေးနေတာဖြစ်ပါရယ် ဘာ့ကြောင့်မရွေးဖွေကတမတ်ချက်ရအီဘိုလာရောဂါနဲ့ပတ်သက်တဲ့တက်ခွဲစစ်စေးတာကိုအိန္ဒိယနိုင်ငံပူနီမြို့ကဗိုင်းရပ်စ်ဗေဒတက်ခွဲကန်းကိုပြပုစစ်ဆေးရမှာဖြစ်ပါရစေရှင်